င်္ဂလာပါရှင်မြန်မာစစ်ဆိုရနဲ့ DKPA ရဲ့နောက်ဆက်တွဲတိုက်ပွဲတွေဟာဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်အတွင်းမှာတော့စစ်ဆိုရတပ်နဲ့တိုးတက်သောဗုဒ္ဓဘာသာကရင်အမျိုးသားတပ်မတော် DKPA တပ်ဖွဲ့တွေမနေ့ကတည်းကဆက်လက်ပစ်ခတ်မှုတွေရှိနေတာကြောင့်ဒေသခံရွာသား300နီးပါးဟာထိုင်းနိုင်ငံတပ်ခရိုင်မဲဆောင်မြို့နယ်ပတ်စီကိုထွက်ပြေးတိမ်းရှောင်လာခဲ့ရတယ်လို့ပြီးခဲ့တဲ့တောက်ကြနေ့မှာလဲစစ်ဆိုရတပ်နဲ့ DKPA နှစ်ဖက်တိုက်ပွဲတွေကြောင့်ထိုင်းနိုင်ငံမဲဆောက်မြို့နယ်ဘက်ကဘုံကြီးကျောင်းတစ်ကျောင်းမှာစစ်ပေးဒုက္ခသည်တထောင်နီးပါးထွက်ပြေးတိမ်းရှောင်လာရတယ်လို့သိရပါတယ်။ထွက်ပြေးလာတဲ့ဒုက္ခသည်တွေဟာမြောက်ရီမြို့နယ်ဖလူကျေးရွာကဒေသခံတွေဖြစ်ကြောင်းလည်းသိရပါတယ်။မနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ထိုင်းနိုင်ငံဘက်ကလက်နက်ကြီးကြီလေးလုံးကျခဲ့ကြောင်းထိုင်းအာဏာပိုင်များကပြောဆိုပါတယ်။လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကပိုမိုပြင်းထန်လာနိုင်ကြောင်းလည်းပြောဆိုပါတယ်။စစ်ပွဲဖြစ်နေတဲ့ဒေသမှာ DKPA တပ်မဟာ9ကတမဟာမူဗိုလ်မှူးကြီးနှခမ်းမွေးစောလားပွဲဦးဆောင်တဲ့တပ်ဖွဲ့နဲ့စစ်ဆိုရရဲ့စစ်စင်ရေးကုကဲမှုဌာနချုပ်စကခရှစ်လက်အောက်ခံတပ်ရင်းတွေဖြစ်ပွားနေကြောင်းသိရပါတယ်။ဒီတိုက်ပွဲတွေကြောင့်တောင်းရင်မြစ်ကိုကူးဖြတ်ပြီးပြေးလာတဲ့စစ်ပြေးဒုက္ခသည်100နီးပါးရှိပြီးမွေးကင်းစာကလေးတွေပါပါကြောင်းဒုက္ခသည်တွေကိုတွားရောက်တွေ့ဆုံခဲ့တဲ့ကရင်အမျိုးသမီးအစည်းအရုံး KWO ပြောရေးဆိုခွင့်ရှိသူနော်ဘလူးမင်းနိုင်ဆမ်ကပြောပြပါတယ်။တနင်္ဂနွေနေ့ကထွက်ပြေးတိမ်းရှောင်လာတဲ့ဒုက္ခသည်တထောင်နီးပါးကိုထိုင်းအာဏာပိုင်တွေကနေရက်ကိုပြန်ခိုင်းခဲ့ပါတယ်။ဒါကြောင့်အများစုဟာနေရက်ကိုပြန်သွားရပြီးဒုက္ခသည်100နီးပါးကတော့မပြန်ရဲသေးတာကြောင့်ဆက်လက်ရှိနေသေးတယ်လို့သိရပါတယ်။ထိုင်းဆိုရကတိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့စစ်ပြေးဒုက္ခသည်တွေကိုနေဆက်ဖြတ်ကျော်ခွင့်ပေးထားပေမဲ့တိုက်ပွဲတွေရပ်ဆိုင်းသွားတာနဲ့တပြိုင်တည်းမြန်မာနိုင်ငံဘက်ကိုပြန်ခိုင်းလေရှိပါတယ်။นานๆอยู่ตัวบ่ครับอ้าวหมอดีบ่ไม่สบายเดี๋ยวไปดูไปบอกเขานะว่าไม่สบายนะมีหมออยู่ข้างหน้านะโหยาเลยโหขนาดนาวปีรู้สิโหตั้วแล้วโหมาเสียวินชื่อตัวเช็คกู้ตาไปแม้รู้ပြောนี่เนาะမြန်မာပြည်တွင်းမှာမငြိမ်သက်မှုတွေဆက်လက်ဖြစ်ပေါ်နေဆဲဖြစ်တာကြောင့်ဒုက္ခသည်တွေကိုယ်တိုင်ကသူတို့အနာဂတ်အတွက်စိုးရိမ်နေကြပါတယ်ဖျားသုံးစုမျိုးနယ်မှာလဲမနေ့ကနာဖစစ်ဆိုးရတက်နဲ့ကရင်မျိုးသားစီယုံ KNU တပ်မဟာ6တပ်ဖွဲ့ဝင်တွေတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ဒီတိုက်ပွဲအတွင်းစစ်ဆိုးရဘက်ကတပ်သား2ဦးသေဆုံးပြီး5ဦးဒဏ်ရာရရှိကြောင်းဒေသခံများကပြောဆိုပါတယ်။ KNU တပ်မဟာ6ကတပ်ဖွဲ့ဝင်တွေနဲ့နာဖရဲ့တပ်မ44တပ်ဖွဲ့ဝင်တွေတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ကြောင်းသိရပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့နဲ့10ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ထိုင်းနိုင်ငံဘက်ကထွက်ပြေးတိမ်းရှောင်လာတဲ့စစ်ပြေးဒုက္ခသည်ပေါင်း 2,000 ကျော်ရှိခဲ့ပါတယ်။စစ်ဆိုရကနှစ်ပေါင်း20အတွင်းပထမဆုံးချိန်ဖြစ်ရွှေကောက်ပွဲကျင်းပတဲ့နိုဝင်ဘာလ9ရက်နေ့မှာမြောက်ရီမြို့နယ်ရဲစခန်းနဲ့နေဆက်ဂိတ်တချို့ကို DKPA တပ်ဖွဲ့ဝင်တွေကဝိုင်းထားခဲ့ပြီးနောက်ပိုင်းကရင်ပြည်နယ်အတွင်းတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲဒီနောက်မှာတော့တိုက်ပွဲတွေဆက်တိုက်ဖြစ်ပွားခဲ့ပြီးဖျားသုံးစု၊ကြာရင်စိတ်ကြီး၊ကော့ဂရိတ်ဝေါ်လီနဲ့ဖလူကျေးရွာစတဲ့နေရာတွေမှာနောက်ဆက်တွဲဖြစ်တိုက်ပွဲတွေဆက်တိုက်ဖြစ်နေကြောင်းသိရပါတယ်ရှင်။